အင်ဒိုနီးရှားနိုင်ငံကယခုဘန်နာနှစ်အတွင်းမြမစံတန်ချိန်36,000ကျော်ကိုဝယ်ယူတင်သွင်းခဲ့ပြီးမြမစံအားဝယ်ယူတင်သွင်းတဲ့ထိပ်တန်းနိုင်ငံဖြစ်လာတယ်လို့မြမနိုင်ငံစံစပါအသင်းချုပ်ရဲ့စာရင်းတွေအရသိရပါတယ်။ယခင်ကမြမဘက်မှစံကိုဥရောပနဲ့တရုတ်နိုင်ငံများကိုအများဆုံးတင်ပို့နေပေမဲ့2022ခုနှစ်မှစတင်ကအင်ဒိုနီးရှားနိုင်ငံကအများအပြားဝယ်ယူလာတာကြောင့်အင်ဒိုနီးရှားနိုင်ငံကမြန်မာနိုင်ငံမှာစံအများဆုံးဝယ်ယူတဲ့နိုင်ငံဖြစ်လာတာပါတရုတ်နယ်စပ်ကုန်သွယ်ရေးဖွင့်ထားချိန်မှာပင်လယ်ရေကြောင်းနဲ့နယ်စပ်ကုန်သွယ်ရေးနှစ်ခုစလုံးတင်ပို့တဲ့အတွက်တရုတ်နိုင်ငံကမြန်မာနိုင်ငံမှာစံဝယ်ယူမှုအများဆုံးနိုင်ငံဖြစ်ပေမဲ့လက်ရှိမှာတရုတ်နိုင်ငံကနယ်စပ်ကုန်သွယ်ရေးအားလုံးနီးပါးပိတ်ထားတာကြောင့်ကုန်သွယ်မှုကျဆင်းနေတာဖြစ်ပါတယ်မြန်မာစံကိုဝယ်ယူတင်သွင်းတဲ့နိုင်ငံများစီးရင်မှာတရုတ်နိုင်ငံကစံတန်ချိန်ပေါင်း28,400နဲ့ဒုတိယဘယ်လ်ဂျီယံနိုင်ငံကတန်ချိန်ပေါင်း31,400နဲ့တတိယဖိလစ်ပိုင်ကစံတန်ချိန်ပေါင်း31,400ဆီနီဂေါနိုင်ငံကစံတန်ချိန်ပေါင်း4,300ဒုနဲ့မြန်မာစံကိုဝယ်ယူတင်သွင်းတဲ့အများဆုံးနိုင်ငံများစည်းရင်းမှာအသီးသီးရှိနေတာဖြစ်ပါတယ်။ဒါအပြင်စပိန်၊ကင်မရွန်၊နယ်သာလန်၊ Ivory Coast ၊အီတလီနဲ့ပိုလန်နိုင်ငံတို့ကလည်းမြမစံကိုဝယ်ယူတင်သွင်းကြကြောင်းသိရှိရပါတယ်။ယခုဘန်နာနှစ်9လအတွင်းမြမစံနှင့်ဇကွဲတန်ချိန်စုစုပေါင်း 1.36 တန်းကျော်အထိတင်ပို့ထားပြီးပို့ကုန်ရငွေတန်ဖိုးအားဖြင့်အမေရိကန်ဒေါ်လာ648တန်းခန့်ရှိကြောင်းမြမနိုင်ငံစံစဘာအသင်းချုပ်ရဲ့စည်းရင်းများအရသိရှိရပါတယ်။စစ်ကောင်စီအနေနဲ့နိုင်ငံခြားငွေရရှိနိုင်ဖို့2024-2025ဘန်နာနှစ်တစ်နှစ်လုံးမှာစံတန်ချိန်ပေါင်း 1.5 တန်းကိုပြပသို့တင်ပို့ရောင်းချဖို့ရည်ရွယ်ထားတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2023-2024ဘဏ္ဍာနှစ်မှာမြန်မာနိုင်ငံစံစဘာအသင်းချုပ်အနေနဲ့ပြပကိုစံတန်ချိန်ပေါင်း 1.5 တန်းတင်ပို့မှုမှအမေရိကန်ဒေါ်လာ1ဘီလီယံရရှိရန်မျှော်မှန်းထားခဲ့ပေမဲ့ပြပကိုစံတန်ချိန်ပေါင်း 1.6 တန်းသာတင်ပို့နိုင်ခဲ့ပြီး၎င်းတင်ပို့မှုမှအမေရိကန်ဒေါ်လာ845တန်းသာပို့ကုန်ဝင်ငွေရရှိခဲ့တာဖြစ်ပါတယ်။လက်ရှိဈေးကွက်အရကမ္ဘာစံစည်းနှုန်းကျဆင်းနေမှုကြောင့်ပြည်တွင်းစံစည်းကျဆင်းလာနိုင်ကြောင်းမြန်မာနိုင်ငံစံစဘာအသင်းချုပ်ကပြောကြားထားပါတယ်။နှစ်စဉ်မိုးစဘာပေါ်ချိန်မှာပြည်တွင်းစံစည်းနှုန်းကျဆင်းလေးရှိပေမဲ့ယခုနှစ်မိုးစဘာဟာရာသီဥတုကြောင့်အထွတ်နှုန်းကျဆင်းလျက်ရှိနေတာလည်းဖြစ်ပါတယ်။ပြည်တွင်းစံစည်းကွက်အတွင်းမှာတော့ပေါ်စန်းစံတိတ်ကိုကျပ်13,500မှ13,500ထိပေါက်ဈေးရှိနေပြီးရွှေဘိုပေါ်စန်းမှာစံဟောင်းတိတ်ကိုကျက်13,000မှ13,500ကျော်အထိပေါက်ဈေးရှိနေကြောင်းသိရှိရပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကကံပိုက်တီမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်လိုက်ပြီးကံပိုက်တီနယ်စပ်မြို့မှာကချင်အမျိုးသားအလံလွှင့်ထူထားကြောင်းသိရှိရပါတယ်။ကချင်အထူးဒေသတစ်မှာနောက်ဆုံးကျန်နေတဲ့မြို့ဖြစ်ပြီးတရုတ်မြန်မာတရားဝင်နယ်စပ်ကုန်သွယ်ရေးမြို့ဖြစ်တဲ့ကံပိုက်တီကို KIA ကနိုဝင်ဘာလ20ရက်နေ့နံပိုင်းမှာစတင်ထိုးစစ်ဆင်ခဲ့ရာညနေမှာအပိသက်သိမ့်ပိုက်နိုင်ခဲ့တာဖြစ်ပြီးတရုတ်ဘက်ကနယ်စပ်ဂိတ်ကိုပိတ်လိုက်တာဖြစ်တယ်လို့သိရပါဗျ။ကံပိုက်တီမြို့ကို KIA ဦးဆောင်တဲ့တော်လိုင်းတပ်များကတိုက်ခိုက်သိမ့်ပိုက်လိုက်ပြီးနောက်မြို့တွင်းနဲ့ပတ်ဝန်းကျင်ကိုနယ်မြေရှင်းလင်းရေးလှုပ်ဆောင်ခဲ့ကြောင်း၎င်းတို့လှုပ်ဆောင်ရာမှာစစ်ကောင်စီတပ်ဗတ်မှဗိုလ်ကြီးအပါအဝင်စစ်တုံးမှန်များဖမ်းဆီးရရှိကြောင်းလက်နက်100ကျော်နဲ့ခရမ်းများဒရုန်းများစွာကိုတင်စီရရှိကြောင်းသိရှိရပါတယ်။ KIA ဟာဇွန်လမှစပြီးဥစကုံတိတ်ရန်လက်အောက်မှာရှိတဲ့စတုံ၊ချီဖွေ၊ဆော့လော၊ပန်ဝါ၊ဖီဖော်မြို့များ၊ကံဖန့်၊လန်ဆဲစတဲ့နယ်စပ်ရွာများကို KIA ကဇက်တိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးကံပိုက်တီမြို့ကိုသိမ်းပိုက်ပြီးနောက်ကချင်အထူးဒေသတစ်တစ်ခုလုံးကိုသိမ်းပိုက်ထားနိုင်သည့်အထိအောင်မြင်မှုရရှိထားတာလည်းဖြစ်ပါတယ်။ပန်ဝါမြို့နဲ့ကံပိုက်တီမြို့ကိုအော်တိုဘာလအတွင်းမှစတင်က KIA ကအပြင်းထန်ထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်။တရုတ်မြန်မာနယ်စပ်ဂိတ်ရှိတဲ့ချီဖွေခရိုင်ပန်ဝါမြို့ကို KIA နဲ့ပူးပေါင်းတပ်တွေသိမ်းပိုက်ပြီးနောက်မှာလဲ KIA ထိန်းချုပ်ထားတဲ့နယ်စပ်ဂိတ်တချို့ကိုတရုတ်အာဏာပိုင်ကအခြေခံအဆောက်အုံတွေပြန်လည်တည်ဆောက်ဖို့နဲ့စစ်ဆေးရေးစနစ်အစစ်မြင့်တင်တာတွေလုပ်ဖို့အတွက်ယာယီပိတ်ခဲ့ပါတယ်။တရုတ်နိုင်ငံယူနန်အစိုးရကမြန်မာနဲ့ထိစပ်နေတဲ့နယ်စပ်ဂိတ်တွေကိုပိတ်လိုက်ပြီးနောက်ပိုင်းကချင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကနယ်စပ်မြို့တွေမှာလူသုံးကုန်နဲ့စားတောက်ကုန်တွေရှားပါပြက်လက်နေတာဖြစ်ပါတယ်။တရုတ်ဘက်မှ KIA ကိုဖိအားမျိုးစုံပေးနေတဲ့ကြားမှာ
မြန်မာတရုတ်တရားဝင်ကုန်သွယ်ရေးနယ်စပ်မြို့တစ်ခုကိုထပ်မံက KIA ကသိမ်းပိုက်နိုင်ခဲ့ခြင်းလည်းဖြစ်ပါတယ်။ယခင်ကလည်း KIA ဟာလွဲကျဲနယ်စပ်မြို့ကိုသိမ်းပိုက်ထားတာဖြစ်ပါတယ်။အခုအခါကချင်ပြည်နယ်နဲ့တရုတ်နိုင်ငံကြားကနယ်စပ်ဂိတ်တွေအားလုံးကို KIA ကထိန်းချုပ်လိုက်ပြီးဖြစ်တာကြောင့်နယ်စပ်ကုန်သွယ်ရေးပြန်လည်စတင်ဖို့နှစ်ဖက်ညှိနှိုင်းကြရမယ့်အနေအထားရှိနေတယ်ဆိုတဲ့သုံးသပ်ဓာတ်တွေလည်းရှိနေပါတယ်။မြန်မာပြည်တွင်ငွေကြေးတန်ဖိုးအပြောင်းအလဲခြေနေများကြောင်းမြန်မာနိုင်ငံသားတွေဟာဘန်ကောက်နဲ့ထိုင်းနိုင်ငံရဲ့တခြားဒေသတွေမှာကွန်ဒိုဝယ်ယူမှုများမြင့်တက်လာကအကြပတ်ဥတည်နေတဲ့ထိုင်းနိုင်ငံရဲ့အိမ်ချမ်းမြေဈေးကွက်ကိုအပြောင်းအလဲဖြစ်စေခဲ့ပါတယ်။အခုနှစ်ပထမ6လအတွင်းမြန်မာနိုင်ငံသားတွေထံထိုင်းကွန်ဒိုမီနီယံအလုံးရေရောင်းချမှုအနေနဲ့ပြီးခဲ့တဲ့နှစ်ကာလတူထက်30ဒေါ်လာကျောင်းအိမ်ချမ်းမြေသတင်းအချက်အလက်ဗဟိုဌာန REIC ကနေထုတ်ပြန်လာပါတယ်။ဒါကြောင့်တရုတ်နိုင်ငံပြီးရင်မြန်မာနိုင်ငံသားတွေရဲ့ဝယ်လိုအားဟာဒုတိယအများဆုံးနိုင်ငံခြားဝယ်လက်အုပ်စုဖြစ်လာတယ်လို့ဆိုပါတယ်။စစ်တပ်အာဏာသိမ်းမှုအပြီးဆိုးရွားလာတဲ့ပြည်တွင်းမတည်ငြိမ်မှုတွေကြောင့်ငွေကြေးတက်နိုင်တဲ့မြန်မာနိုင်ငံသားတွေဟာအိမ်နီးချင်းထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်နဲ့တခြားအစိတ်ပိုင်းတွေကကွန်ဒိုအခန်းတွေကိုဝယ်ယူပြီးပြောင်းရွှေ့အခြေချခြင်းကထိုင်းကွန်ဒိုဈေးကွက်အတွက်အထောက်ပံ့ကောင်းဖြစ်လာစေခဲ့တာပါ။စည်ရေးပရိပခဖြစ်ပွားနေတဲ့နိုင်ငံတွေကနိုင်ငံခြားသားတွေဟာအေးအေးချမ်းချမ်းနေခြင်းရင်ထိုင်းကိုရောက်လာကြတာကြီးပဲလို့ REIC ရဲ့ညွှန်ကြားရေးမှူးချုပ်ကမ်မွန်ပော့ဗီရာပါလာကပြောပါတယ်။ယခုနှစ်ဇန်နဝါရီလမှစက်တင်ဘာလအထိမြန်မာနိုင်ငံသားတွေထံဘတ်ငွေ 5.46 ဘီလီယံ US ဒေါ်လာ158တန်းခန့်တန်ဖိုးရှိတဲ့ကွန်ဒိုမီနီယံအလုံးရေ1000ကျော်ကိုရောင်းချခဲ့ကြောင်း REIC ရဲ့အချက်အလက်တွေအရသိရှိရပါတယ်။မြန်မာဝယ်လက်တွေအနေနဲ့ American Dollar 13,500 ကနေ 35,000 ကျားအထိပေါက်ဈေးရှိတဲ့အိမ်ချမ်းမြေတွေကိုအများဆုံးဝယ်ယူကြပါတယ်။ထိုင်းနိုင်ငံအနေနဲ့အခြားသောနိုင်ငံခြားယင်းနှီးမြှုပ်နှံသူကျဆင်းမှုနဲ့ရင်ဆိုင်နေရချိန်မှာမြန်မာဝယ်လက်တွေမြင့်တက်လာပြီးအဓိကဝယ်လိုအားရှိသူတရုတ်နဲ့ရုရှားဝယ်လက်တွေထံရောင်းအားက12ရာခိုင်နှုန်းနဲ့ 16.8 ရာခိုင်နှုန်းအထိအတိအသင့်ကျဆင်းသွားပါတယ်။အာနာသိန်းစစ်တပ်ဟာထိုင်းနိုင်ငံမှာမြန်မာတွေကွန်ဒိုဝယ်ယူမှုမြင့်တက်လာတာကြောင့်ပြည်ပကိုငွေကြေးစီးထွက်မှုမြင့်တက်လာတာကိုတားဆီးဖို့အတွက်ဇွန်လတုန်းကထိုင်းကွန်ဒိုတွေရောင်းချနေသူ9ဦးကိုဖမ်းဆီးခဲ့ပါသေးတယ်။အရင်ကတော့ပြည်ပမှာအိမ်ယာဝယ်ယူမှုတွေကိုမြန်မာနိုင်ငံမှာတရားဝင်ခွင့်ပြုထားပေမဲ့နိုင်ငံခြားငွေစီးထွက်မှုကိုဟန်တာဖို့အတွက်အာဏာသိမ်းစစ်တပ်ကထိုင်းကွန်ဒိုအယောင်ဝယ်တွေကိုဖိနှိပ်ဖို့ကြိုးစားခဲ့တာပါ။ဒါပေမဲ့လည်းဇူလိုင်လကနေစက်တင်ဘာလအထိအခုနှစ်ရဲ့တတိယသုံးလပတ်ကာလအတွင်းထိုင်းမှာမြန်မာတွေကွန်ဒိုဝယ်ယူမှုဟာအရင်နှစ်အလားတူကာလထက်65ရာခိုင်နှုန်းထိတက်ရိပ်ပြားခဲ့ပါတယ်။ချမ်းသာကြွယ်ဝတဲ့မြန်မာနိုင်ငံသားတွေဟာစစ်ဘေးသင့်နိုင်ငံထဲမှာရှိတဲ့ပိုင်ဆိုင်မှုတွေကိုရွှေ့ပြောင်းဖို့အတွက်ထိုင်းအိမ်ချမ်းမြေဈေးကွက်မှာယင်းနီမြုပ်နှံမှုတွေလှုပ်ဆောင်ကြတာလို့ထိုင်းကွန်ဒိုပွဲစားတူကပြောကြားထားပါတယ်။ကမ္ဘာရွှေဈေးဟာနိုဝင်ဘာလ15ရက်ကတောင်စာကိုအမေရိကန်ဒေါ်လာ2554အထိကျဆင်းသွားပြီးနိုဝင်ဘာလ22ရက်နေ့မှာတော့တောင်စာကိုအမေရိကန်ဒေါ်လာ2685အထိပြန်လည်မြင့်တက်လာပါတယ်။နိုဝင်ဘာလ18ရက်နေ့မှာပြည်တွင်းအခောက်ရွှေရည်ညွှန်းဈေးဟာကျပ်52သိန်းဝန်းကျင်ရှိရာကနေနိုဝင်ဘာလ22ရက်နေ့မှာကျပ်54သိန်းကျော်ကိုဈေးမြင့်တက်လာခဲ့တာပါပြည်တွင်းမှာအခောက်ရွှေရည်ညွှန်းဈေးကရက်ပိုင်းအတွင်းကျပ်2သိန်းဝန်းကျင်အထိပြန်မြင့်တက်လာတာဖြစ်ပါတယ်ပြည်တွင်းမှာအမေရိကန်ဒေါ်လာငွေလဲလှယ်နှုန်းကျဆင်းနေပေမဲ့ကမ္ဘာရွှေဈေးနှုန်းတွေပြန်မြင့်လာတာကြောင့်လို့ရွှေလုပ်ငန်းလုပ်ကိုင်နေသူတူကပြောပါတယ်ပြည်ပရွှေဈေးကွက်မှာတော့နိုဝင်ဘာလ22ရက်မှာအခောက်ရွှေတစ်ကျပ်သားကို63သိန်းဝန်းကျင်ခန့်ရှိနေပါတယ်။ပြီးခဲ့တဲ့ August လလယ်ပိုင်းကအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 9,000 ကျော်အထိမြင့်တက်ခဲ့သလိုအခောက်ရွှေတစ်ကျပ်သားကို7,800ကျော်အထိစံချိန်တင်မြင့်တက်ခဲ့ပြီးနောက်ပြီးခဲ့တဲ့ October လကုန်ပိုင်းက65သိန်းဝန်းကျင်ကိုပြန်လည်ကျဆင်းခဲ့တာပါ။တစ်ဖက်မှာတော့စစ်ကောင်စီဗဟိုဘဏ်ကဒေါ်လာတန်ပေါင်းများစွာကိုဇက်တိုက်ထုတ်ရောင်းပေးနေတာကြောင့်ဒေါ်လာကို9,000 ကျပ်ထိမြင့်တက်ခဲ့တဲ့ဒေါ်လာဈေးဟာအခုခါမှာတော့ဒေါ်လာကို 4,500 ကျပ်ဝန်းကျင်အထိဈေးကျနေပါတယ်။ပြင်ပငွေကြေးဈေးကွက်မှာတော့အမေရိကန်ဒေါ်လာဈေးဟာဒေါ်လာကို 4,400 မှ 4,500 အထိပေါက်ဈေးရှိနေပြီးဘတ်ဈေးကတော့တစ်ဘက်ကို 126.1 ကနေ 129.38 ကျပ်အထိအတိအသင့်ရှိနေပါတယ်။အလားတူပဲရွမ်ငွေဈေးကလည်းတရွမ်ကို
609ကျပ်မှ625ကျပ်ထိဈေးပေါနေပါတယ်။